SITAC do Mandalay Alotin Siawe and Dilin Juzu Wenny, Orination Chorus for How Officer, Quanimizan Natanasadon, Pemwe Kanago, Mandalay Chaida and Munashi, SITAC do Mandalay, Ambile Kama Ditwin, Jola Nasashi and Nenakuna, I got Jim Babulo Barry. CCR, SITAC do Mandalay Bamokajo, Bamoka, Dauda Muta Dinga, Pimasagabio Jabi. SITAC do Mandalay, Dudia Bamakajo, Dinjai, Bamaka, Dauda Nema Tonga, Juzu no Consesaga, Biojavare. To now, SITAC do Mandalay, Twitter Yoga Guse Yongi Bamaka, Tana Mumia Guza, Sabina Tana Bamaka, Tana Mu, Bamaka, Dauda E. Chica, Alotin Siawen de Lumia, Didin Dida di Miago Majaga, now so near MBBS a bank car. နေမြင်ဆောင်2027နှစ်တင်တန်းတွင်ဂုံနူရရှိသည့်ကျောင်းသားကျောင်းသူများအားတာဝန်ရှိသူများကဆူများချင်းမြင်ပေးကြပါသည်အဆိုပါအော်ရီနေးရှင်းကောရက်စ်ဖော်ဟောက်စ်အော်ဖစ်ဆာတင်တန်းကိုကျွန်းလာ20ရင်းနှင့်ကျွန်းလာ30ရင်းနှင့်တွင်ပို့ချသွားမည်ဖြစ်ပါသည် အခမ်းအနားသို့စေတက်သူမန္တလေးပါမောက်ခကျုံမန္တလေးပြည်သူစေယုံဗဟုမြို့သမီးစေယုံကလေးစေယုံတို့မှအထူးကုဆရာဝန်ကြီးများပါမောက်ခဌာနမှုများတင်ကြားစီမံဆရာဆရာမများနှင့်အလုပ်တင်ဆရာဝန်တရ၄ဦးတို့တက်ရောက်ကြကြောင်းသိရပါသည်ယခုသတင်းကိုမန္တလေးအောင်မြေသားဆန်မြို့နယ်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနကရိုက်ကူးထားခြင်းဖြစ်ပါတယ်ရှင်